2019ခုနှစ်ရိုဟင်ဂျာပဋိပက္ခဖြစ်ပြီးတဲ့နောက်9နှစ်အကြာနိုင်ငံကထွက်ပြေးကြရတဲ့ရိုဟင်ဂျာတွေရဲ့ဘဝဟာအခုချိန်ထိမရေမြာဖြစ်နေသေးပါပို့ပြီးတော့ဘုံလုံးညုံဘေးကင်းတဲ့နေရာရောက်ဖို့ကြိုးစားရင်းအသက်ဆုံးရှုံးရတွေလည်းရှိပါတယ်ဒီကြောင့်ရိုက်တာသတင်းကိုအခြေခံပြီးတော့အလိမ္မာပြောပြပေးပါရှင်ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဆက်ပဇာဒေသမှာရှိတဲ့ရိုဟင်ဂျာဒုက္ခသည်မိသားစုတစုတွေကအသက်16နှစ်အရွယ်အငယ်ဆုံးသားလေးမိုဟာမက်တာဟဲဟာသူ့ရဲ့တငယ်ချင်းတွေနဲ့အတူတတိယနိုင်ငံဆီကိုခိုးလုံမှုလှေစီးပြေးရင်လှေနှင်းမြုပ်ပြီးပင်လယ်ထဲမှာပျောက်ဆုံးနေခဲ့တာပါအသက်16နှစ်အရွယ်မိုဟာမက်တာဟဲဟာအသက်35နှစ်အရွယ်မိခင်ဟာစီနာဘေဂန်နဲ့အကိုဖြစ်သူနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကော့ဆက်ပဇာဒေသဘာလုခါလီဒုက္ခသည်စခန်းမှာအတူတူနေထိုင်တာဖြစ်ပြီးသူ့မှာဘာအလုံးမှမရှိပါဘူး။သူဟာသူ့တငယ်ချင်းတွေနဲ့အတူတူဂျွန်လလေလောက်ကတတိယနိုင်ငံအဖြစ်ခိုးလုံဖို့မလေးရှားနိုင်ငံကိုလှေစီးထွက်သွားရင်ပင်လယ်ပြင်မှာပျောက်ဆုံးနေခဲ့တယ်လို့သူ့မိသားစုဝင်တွေကပြောပါတယ်။အရမဘာချီလန်တင်းနာနာဘာဘရမမရကြီးရေဟနာချီလန်တင်းနာလုံငယ်လာကလေးကကျွန်တော်ညီပြောက်နေတာတတိယနိုင်ငံဖြစ်တဲ့မလေးရှားနိုင်ငံကိုသူ့တငယ်ချင်းတွေနဲ့လှေစီးပြီးထွက်သွားတယ်ဆိုတာနောက်မှသိပါတယ်ကျွန်တော်တို့ဆွေမျိုးတယောက်ကလည်းအဲ့ဒီလင်းနဲ့ပဲသွားခဲ့တာပါသူကတော့အသက်ရှင်နေပင်လယ်ထဲလှေနှစ်သွားတော့ညီလေးကတော့ပျောက်သွားတယ်လို့သူကပြောပါတယ်မြန်မာနိုင်ငံမှာလွန်ခဲ့တဲ့9နှစ်ကရခိုင်ပြည်နယ်အတွင်းစစ်စင်ရေးတွေကြောင့်ရိုဟင်ဂျာတိမ်းနဲ့ချီအိမ်နီးချင်းဘင်္ဂလားဒေ့ရှ်ကိုခိုးလုံကြရပါတယ်အဲ့ဒီကနေပိုကောင်းပိုလုံခြုံတဲ့ဘဝကိုရဖို့အမျှော်လင့်ကြလို့လှေစီးပြီးတခြားနိုင်ငံကိုခက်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 သွားကြရတာဟာရိုဟင်ဂျာဒုက္ခသည်တွေအဖို့မယိုးနိုင်တော့ပါဘူးသူတို့သွားလေရှိတာကတော့မလေးရှားနိုင်ငံစီကိုပါပဲ။ဒါပေမဲ့လည်းတော်တော်များများကတော့လှေနှစ်မြုပ်ပြီးပင်လယ်ထဲမှာပဲအသက်ဆုံးသွားရပါတယ်။အခုတော့မိခင်ဖြစ်သူမိုဟာမက်တာဟဲကတော့ဟာစီနာဘေဂန်ရဲ့ဓာတ်ပုံကြီးတိုင်းငိုနေရှာတာပါ။မြန်မာနိုင်ငံကိုပြန်ဖို့အလားအလာမျှော်လင့်ချက်နေပြီးနိုင်ငံသားဖြစ်ခွင့်နဲ့တခြားအခွင့်အရေးတွေကိုညှင်းပယ်ခံရတဲ့ရိုဟင်ဂျာတပ်သန်းကျော်ဟာဘင်္ဂလားဒေ့ရှ်ကကမ္ဘာပေါ်မှာအကြီးဆုံးဒုက္ခသည်စခန်းမှာနေနေကြရပါတယ်။ဒါပေမဲ့လည်းအဲဒီစခန်းတွေမှာသူတို့ဘဝအတွက်မျှော်လင့်ချက်တွေကနေတဲ့နေလာပါတယ်။2019ခုနှစ်မှာရခိုင်ပြည်နယ်အတွင်းစစ်တပ်ကနေမြေရှင်းလင်းရေးလုပ်ခဲ့လို့အိမ်နီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခိုးလုံခဲ့ကြတာပါ။ဒီအဖြစ်နဲ့ပတ်သက်ပြီးရိုဟင်ဂျာအများစုကိုလူမျိုးတုံးတပ်ဖြတ်ဖို့ရွယ်ချက်နဲ့လုပ်ခဲ့တယ်လို့ကုလသမဂ္ဂကပြောကြားခဲ့ပါတယ်။မြန်မာစစ်တပ်ကတော့ရိုဟင်ဂျာဆိုတဲ့အသုံးအနှုန်းကိုလက်မခံသလိုမြန်မာနိုင်ငံကရဲစခန်းတွေကိုတိုက်ခတ်လို့အကြမ်းဖက်သူတွေကိုစစ်ဆင်တဲ့လုပ်ရလို့ပြောပါတယ်။လူမျိုးတုံးတက်ဖြတ်တဲ့ကိစ္စကိုလည်းညှင်းဆိုပါတယ်။ဒီအဖြစ်အပျက်တွေနဲ့ပတ်သက်လို့မြန်မာနိုင်ငံဟာလူမျိုးတုံးတက်ဖြတ်မှုနိုင်ငံတကာစာချုပ်ကိုချိုးပေါက်တယ်ဆိုပြီး Netherlands နိုင်ငံ The Hague မှာရှိတဲ့ ICJ နိုင်ငံတကာတရားရုံးမှာ Gambia နိုင်ငံကစွဲချက်တင်ထားပါတယ်ရှင်။